အားလုံးပဲမင်္ဂလာပါဒီနေ့ပင်မောင်ကင်းလေးတစ်ခုလုပ်ကြည့်ကြအောင်အဲ့တော့ဒီ file ကိုဖယ်လိုက်မယ်ဒီဘောလုံးတူမယ်ဒီနောက်ကဘက်တရီမယ်ဘက်တရီအောင်လေးမှရှိတယ်မဘက်တရီလို့ရေးထားတယ် okay ဘက်တရီရည်ပြီးနောက်က background ချင်းအောင် background ချင်းနဲ့ backdrop လေးမှပြရချင်တယ် okay ဒီဘောလုံးကကြီးနေဆိုတော့ဘောလုံး size ကိုတီးလိုက်မယ်နော်60လောက်ထားချင်တယ် okay ပြီးရင်ဒီဘောလုံးအရောင်ချင်းလို့ရတယ်ဆရာတော့မကြိုက်လို့အရောင်ချင်းနဲ့ဒီခဲအောင်လုပ်ထားလိုက်မယ် okay အဲ့တော့ဒီအခုကဘာကိလို့မှဆိုရင်ဒီပင်ပေါင်ဘောလုံးကိုဒီဘက်တင်နဲ့လိုက်ခံနေချိန်တော့မှာပေါ့နော်အဲ့တော့ဆိုလို့ရှိရင်ဒီဘက်တွေကိုယူတော့ coding ရေးရအခုကအရင်ရှေ့က tutorial တွေမှာတော့ဒါတော့ keyboard မှာ control လုပ်တဲ့ user control ကဘယ်လိုလုပ်လဲဆိုရင် keyboard မှာရှိတဲ့ key ကိုသုံး control လုပ်တယ်ဥပမာ example space bar ကိုသုံးပြီးတော့ control လုပ်တယ်နောက်ပြီးဒီ keyboard မှာရှိတဲ့ up arrow down arrow left arrow right arrow တွေသုံးပြီးတော့ control လုပ်တယ်အခုက mouse ကိုသုံးပြီး control လုပ်တယ် mouse ကဘယ်ကိုယူရင်ပဲညာယူရင်ညာပေါ့ okay ဘယ်ယူရင်ပဲညာယူရင်ညာအဲ့လိုလုပ်မယ်အဲ့တော့ဒီဘက်တွေကိုဒီ x ရဲ့ဒီတနေရာထဲမှာပဲဘယ်နဲ့ညာယူစေချင်အဲ့ဆိုရင်ရွေးမှာဆိုတဲ့ကြောင့် motion အဲ့တော့ဒီ x တနေရာထဲမှာယူစေချင်တာဆိုတဲ့ကြောင့် set pixel ယူမယ်အခုက mouse ကဘယ်ကိုရွှေ့ရင်ပဲညာကိုရွှေ့ရင်ညာဖြစ်စေချင်တဲ့ကြောင့် sensing ဆိုတဲ့မှာရှိတယ် mouse က2မျိုးရှိတယ် mouse x နဲ့ y ဆို2မျိုးရှိတယ် okay အခုက x direction တိုင်းမှာယူစေချင်တာဆိုတဲ့ကြောင့် mouse x ကိုယူမယ်အဲ့တော့ဒီ process ကြီးကအမြဲတမ်းဖြစ်နေမှာဆိုတဲ့ကြောင့် control ထဲမှာ forever စလိုက်လုပ်နေမယ်ပြီးရင်ဒီအလယ်စိမ့်နေတိုင်းအလုပ်လုပ်အောင်လို့ one left click ကိုယူမယ် okay ဒါဆိုရင်တစ်ချက်လေးကြည့်အောင်ဒါဆိုရင်ညာရွှေ့ညာဘယ်ရွှေ့အဲ့တော့ဒီ mouse ရွှေ့တိုင်းဒါလိုက်ရွှေ့ညာ okay ဒါဆိုရင်ပတ်တဲ့အတွက်ပြီးသွားပြီပြီးတော့ဒီဘောလုံးအတွက်ယူမယ်ဒီဘောလုံးအတွက် coding ကဘာနဲ့တူလဲဆိုတော့ရှေ့ tutorial 12နဲ့အတူတူပဲရှေ့ tutorial 12မှာတောင်အတွက်ရေးခဲ့တဲ့ coding နဲ့အတူတူပဲ okay အဲ့ဒါဆိုကြည့်ရအောင်ဘောလုံးယူမယ်ပြီးအောင်လုပ်မယ်ဆိုတော့ motion က move 10 step နဲ့ပြီးဒီ junction နဲ့ရွေးမယ်ဒီအစောထိပြန်ရွေးလာအောင်လုပ်မယ်ဆိုရင် for example အခုကဒါတစ်ချက်နဲ့တစ်ခါပဲရွေးသေးတာအဲ့တော့အမြဲစက်တိုက်ရွေးအောင်လုပ်မယ်ဆိုရင် forever okay ရဒါကဘာလို့လဲဆိုတော့ default က90 degree ဖြစ်နေတဲ့ကြောင့်တနေရာထဲမှာပဲရွေး okay အဲ့ဒါဆိုရင် motion နဲ့မှာ point ကြတာချင်းရှိရယ်ပြီးအလံအစိမ်းကိုပြန်တင်ပေးမယ် okay ချက်လေးကြည့်တနေရာထဲမှာရွေးနေအဲ့တော့ဒီလိုမျိုးနေရာတော့ရွေးချင်နေဆိုရင်အငယ်ပေါင်းစုံရွေးချင်နေဆိုရင်ဒီထဲမှာအငယ်ဖြစ်ပြီး okay 45လေးရေးလိုက်မယ်ရတယ် okay အခုကဘယ်လိုကိန်းလုံးမှာလဲဆိုတော့ဒီပင်ပေါင်ဘောလုံးကိုအောက်ကနေပြီးဒီ pattern နဲ့လိုက်ခံမယ်ပေါ့နော် okay stop pattern လိုက်ခံမယ်ဆိုတော့ကြောင့်control ထဲမှာ if နဲ့ if နှစ်ခုရှိတယ် okay ဒီနှစ်ခုကြည့် if ကကြတော့ဒီတစ်ခုပဲပေါ့တစ်မျိုးရဲ့သုံးတာ if ကကြတော့နှစ်မျိုးသုံးတာ if ကကြတော့ဥမာပေါ့နော်ဥမာဒီ score condition ဆက်လိုက်မယ် score နဲ့ score equal 0 score နဲ့0နဲ့တူသွားရင်ဒီထဲမှာရေးထားတဲ့ instruction တိုင်းအလုပ်လုပ်မယ်ပေါ့ coding တိုင်းအလုပ်လုပ်မယ်ဒါဆိုဒါပြီးသွားပြီဒီကကြတော့လို့မဟုတ်ဘူး if ပဲဟာကြတော့ဒါဒီအတိုင်းမှန်ရင်ဒီအတိုင်းလုပ်မယ်မဟုတ်ဒီဟာပေါ့အဲ့တော့ဥပမာ score equal 0ဆိုပြီးဒီထဲမှာ condition ရေးခဲ့မယ်ရေးခဲ့လိုက်တဲ့အချိန်မှာအဲ့တော့ score နဲ့0နဲ့တူသွားပြီဆိုရင်ဒီအောက်ထဲမှာရေးထားတဲ့အမှတ်ကဒီအတိုင်းအလုပ်လုပ်မယ်တကယ်လို့မတူခဲ့ရင် s ဆိုတဲ့နေရာမှာသွားပြီးအလုပ်လုပ်မယ် okay အခုကဘာလဲလုပ်ကြည့်လဲဆို if s ကိုသုံးကြည့် if s ဘာလုပ်မလဲဆိုရင် sensing နဲ့မှာ testing move point ဒါဆိုရင်ယူလာမယ် okay အဲ့တော့အခုကဘောလုံးဘက်ကယူရဆိုတော့ testing paddle ကိုထိပေါ့ testing paddle ကိုထိရင်အခုက paddle
အခုကပတ်တယ်ကိုထိတယ်ကြော်သွားတာပဲအခုကပတ်တယ်ကိုထိရင်ပြန်ကန်သွားအောင်လုပ်မယ်ပေါ့နော်စာအန်ဂယ်တစ်ခုနဲ့ထွက်သွားအောင်လုပ်မယ်ဆိုတော့ပတ်တယ်ကိုထိရင် point interaction 45နဲ့ပြန်သွားအောင် okay ဒီ project ကအမြဲတမ်းအလုပ်လုပ်နေမှာဆိုတဲ့ကြောင့်control မှာ forever ရှိတယ် okay ပြီးရင် alignment နေအကုန်လုံးအလုပ်လုပ်အောင်လို့ advance မှာ run to flash ရှိတယ် okay စနစ်ကြည့်အောင် sorry ပြီးတော့နောက်ပတ်တဲ့လိုက်ချင်တယ်ကြည့်လိုက် okay ဒါဆို45တိုင်းပြန်သွားရင်နေရ okay ဆိုအခုကဘယ်လို game ဖြစ်စင်တာလဲဆိုရင်ဒီပတ်တယ်နဲ့ဒီပြင်ဘောလုံးလိုက်ခံတယ်ပေါ့နော်ခံတဲ့ချိန်မှာအမှတ်ရစေခြင်းရပြီးတော့တကယ်လို့မကန်အောက်ဟိုကလွတ်သွားတယ်ဆိုလို့ရှိရင်အောက်ကိုထိသွားတယ်ပတ်တယ်နဲ့မခံနိုင်လွတ်သွားတယ်ဆိုရင် game over ဖြစ်သွားတော့အဲ့တော့အခုဒီမှာရေးခဲ့တယ်ဒီမှာရေးခဲ့တာ if else ဆိုတဲ့ block နဲ့ရေးခဲ့တယ် if else ဆိုဒီမှာအခါရေးခဲ့လဲဆိုရင် touching ပတ်တယ်အဲ့တော့ဒီဘောလုံးကပတ်တယ်နဲ့ထိရင် point interaction 45ဆိုအဲ့တော့ထိရင်45အတိုင်းပြန်သွား interaction ဖြစ်သွားမယ်မထိရင်ရောမထိရင်အဲ့တော့မထိရင် game over ဖြစ်ပြီပေါ့ okay မထိရင် game over ဖြစ်ပြီဆိုရင် control red မှာ stop all ရှိတယ်ထည့်လိုက်အဲ့ဒီ program ကြီးဘာဖြစ်သွားမလဲထင်တယ်ဒီ program တစ်ချက်ပြန်ရှင်းပြလိမ့်မယ် if touching pattern ကဘောလုံးကပတ်တယ်ကိုထိသွားရင်ဒီပတ်တယ်ကိုထိရင် point interaction ဖြစ်မယ်မထိခဲ့ရင်ရက်သွားမယ်အခုလိုအခြေအနေကြည့်ကြည့်လေဒီဘောလုံးကပတ်တယ်နဲ့မထိသေးဘူးမထိဘူးပေါ့နော်မထိရင်သူကရက်နေမှာပဲအဲ့တော့စမ်းကြည့်အောင် okay ဒီမှာရက်နေပြီဘောလုံးရွေးချင်တော့မရဘူးဘာလို့လဲဆိုတော့ဒီမှာရေးခဲ့တဲ့ကုန်တင်းကမှားနေတာဟုတ်ထိရင်45တိုင်းသွားမယ်မထိရင်ရက်မယ်ဆိုတော့အခုကဒီလိုအခြေအနေမှာဘောလုံးတော့မရွေးသေးဘူးပတ်တယ်နဲ့ဘောလုံးနဲ့ဟိုထိချိန်တော့မရသေးဘူး program ကြီးကရက်နေအဲ့လိုဖြစ်နေအဲကြောင့်ကုန်တင်းကမှားနေပေါ့နော်ဟုတ်တော့ဒီဟာကိုပြင်ရအောင်အဲ့တော့ if else ဆိုတဲ့ block သုံးလို့မရဘူး if တခုပဲသုံးလို့ရ if touching pattern point interaction ဖြစ်ဖြစ် okay stop အဲ့တော့ဒီအခုကဖမ်းနိုင်ရင်တော့အမှတ်တမဲ့တက်ပြီးတော့မဖမ်းနိုင်ဘူးဆိုရင် game over ဖြစ်အောင်တော့အခုကမဖြစ်ဘူးချင် okay အဲ့တော့ဒါဆိုရက်မသွားဘူးเนาะ game over ဖြစ်အောင်လုပ်မယ်ဆိုရင် now if တစ်ခုထပ်တော့မယ်ဖြစ်ဖြစ် if အဲ့တော့သူ့ကို game over ဖြစ်အောင်ဘယ်လိုလုပ်မလဲသူ့ game over ဖြစ်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီဘောလုံးကအောက်ကိုကျသွားရင် game over ဖြစ်မယ်ဒါမဲ့ရေးခဲ့ရင်ကဲဘောလုံးကိုအစွန်နဲ့အထိသွားလို့ရှိရင် game over ဖြစ်မယ်လို့ရေးခဲ့အဲ့လိုရေးလို့မရဘူးဘာလို့ဆိုတော့ဒီဘောလုံးအစွန်ဆိုတာဒီအများကြီးရှိတယ် okay အဲ့တော့ဘာလုပ်မလဲဆိုဒီမှာ color နဲ့ခွဲခဲ့မယ်အဲ့ဒါကြီးပြန်သွားမယ်ဒီ background ပြန်သွားမယ် sorry တစ်ချက်နေမယ်အဲဒီ backdrop မှာဒီမှာ line တစ်ခုဆွဲခဲ့မယ်နော်ဒီအနည်းနဲ့ဆွဲခဲ့မယ် okay ဒါဆိုရင်ဒီမှာချက်ပြီးဒီမှာ line ဆွဲခဲ့မယ်နော် color နဲ့ခွဲချင်ရင် line ဆွဲခဲ့မယ်okay ဒါပြရတယ်ဒါလေးအောင်နေချတင်ရတယ်ဒီလောက်မထားအဲ့တော့ဒီကုတ်တင်ကြီးရအောင်အဲ့ဆိုလို့ရှိရင်ဒီဘောလုံးကအနီလိုင်းကိုထိရင်ဒီ program ရအောင်လုပ်မယ် okay အဲ့ဆိုရင်ဒီမှာစမ်းစင်းထဲမှာ touching color ဆိုတာရှိတယ် okay touching color ဒီနေ့ဒါအခုပါကားလဲဆိုတော့အနီရောင်ပါဒီစက်နဲ့အနီကိုပြန်ရွှေ့ဒါအနီရော okay အနီနဲ့ထိသွားရင်ဒီ color အနီနဲ့ထိရက်မယ်ဒါဆို control မှာ stop off
Okay, set send yeah. Then we can immunity yeah. Okay, yeah bye. Okay, now they will send yeah. Okay, yeah bye. အဲ့ဆိုရင်အခုကအမှတ်တအောင်အမှတ်ရအောင်လို့ okay အမှတ်ရအောင်လုပ်မယ်ဆိုတော့ variable ထဲမှာ make a variable ရှိတယ်အဲ့မှာ score လို့ဒီနေ့ score okay အဲ့ဒီမှာ score ရတယ်အဲ့တော့အခုကဒီဘောလုံးနဲ့ပတ်တယ်နဲ့ထိအမှတ်တမဲ့ရအောင်လုပ်မယ်ဆိုရင် set my variable ထဲကြည့်မယ် okay ဒါ my variable မဟုတ်တော့အခုက score လို့ရေးခဲ့တဲ့အကြောင်း score set to 0 0ကနေစမယ်ပြီးရင် chain ဒီမှာပတ်တယ်နဲ့ဘောလုံးနဲ့ထိသွားလို့ရှိရင်အမှတ်တမဲ့တက်မယ် okay အဲ့ဒါဆိုရင်ဒီမှာ score ပြန်ပြောင်းမယ်တမှတ်တက်မယ်ရောစေတမှတ်ရောစေခြင်းနဲ့ဆိုတော့ဒီမှာ minus 1ရေးဒီကတက်စေခြင်းနဲ့ဆိုတော့1ပေါ့ okay အဲ့ဆိုရင်ဒီမှာရှင်းနေအောင်ဒီတမှတ်2မှတ်3မှတ် okay အောက်ဆောင် okay okay အခုကဒါပြီးသွားပြီနော်နောက်အတန်ထွက်အောင်လုပ်မယ်ဆိုဒီချိန်မှာဘောလုံးနဲ့ဒီပတ်တယ်နဲ့ထိရင်အတန်ထွက်လာအောင်လုပ် okay အဲ့ဒါဆိုဆောင်းဘာမှမထားပါဘူးလေဒီတိုင်းမကြိုက်အဲ့ဒါဆိုဆောင်းနေမှာsport ထဲမှာရှိတယ် okay ဒီပင်ပေါင်း hit ဆိုတာရှိတယ် okay ဒါယူလိုက်ဒီပြီးဒီမှာပင်ပေါင်း hit ဖြစ်သွားပြီ okay ဒီဟာကိုပင်မှာထားမယ်ဆိုရင်ဒီမှာပင်ပေါင်းဘောလုံးနဲ့ဒီမှာထားလိုက်တော့အဆိုင်ဒီမှာထားokay ဒါဆိုချက်ရမ်းကြည့်အောင် okay ဒါဆိုကြည့်အမှတ်တက်ပြီနော် okay stop အခုတော့ဒါပင်ပေါင်းဘောလုံးနဲ့ပတ်တယ်နဲ့ထိလို့ရှိရင်အတန်မြင်မယ်ဒီအမှတ်တမဲ့တက်မယ်တကယ်လို့ဒီပတ်တယ်ကလိုက်မဖမ်းနိုင်ဘူးဆိုတော့ game over ပေါ့ okay အဲ့တော့ဒီ game over ဆိုတဲ့ sign positive နဲ့ဆိုရင်ဒီ background ချက်တင်တော့မယ် station မှာဒီ backdrop ဒီအောင်နောက်ထပ် copy ကူးလိုက်မယ်နော် sorry duplicate okay ဒီမှာ game over ဆိုတဲ့ sign ပေါ်လာတော့sign ပေါ်လို့မယ်ဆိုတော့ဒီမှာ test ဒီမှာ sign ရ okay game over လို့ game over စာလိုက်အကြီးဖြစ်ချင်တယ်ဒီလုံးပေါ်အောင်လုပ်မယ်ဆိုရင် game over ဒီစာရန်အယောင်ပြောင်းချင်လည်းရတယ်အယောင်ပြောင်းမယ်ဆိုရင်ဒီတက်တာရောဘယ်လောက်ဒီတိုင်းမထားခဲ့ဘူး okay game over လို့ထားခဲ့ပြီအဲ့တော့ပြန်စမ်းကြည့်အောင် start အခု game over ရေးစနေဘာလို့စနေလဲဆိုလို့ရှိရင်အစကဘလို့ backdrop နဲ့ထားခဲ့မယ်ဆိုတော့မတတ်နိုင်ခဲ့ရဘူး okay အဲ့ဒါပြန်တတ်မှတ်မယ်ဆိုရင် look ထဲမှာ set backdrop ရှိတယ် okay backdrop set backdrop မလို့ရင်ဒီ backdrop မှာဘယ်နှခုရှိလဲကြည့်အောင်ဒီ backdrop မှာနာမည်နှစ်ခုရှိတယ် blue sky နဲ့ blue sky 2 နဲ့ blue sky 2 ဆိုပြီးနှစ်ခုရှိတယ် okay အဲ့တော့ဒီမှာ blue sky 2ပြန်သွားမယ်အရင်ဆုံးပါရှိမှာလဲဆိုတော့စစ်စချင်း program စလုပ်တာနဲ့ blue sky 2မှာပဲရှိရမယ် okay ပြီးရင်အကယ်၍ဒီဘောလုံးကဒီ line အနီကိုထိသွားတယ် background တော့ခုချိန်သွားအောင်လုပ်မယ်ချိန်သွားမယ်ပေါ့နော်အဲ့ဒါဆိုရင် look ထဲမှာ set backdrop ယူမယ်ပြီးတဲ့ထည့်မယ် blue sky 22ဖြစ်ရမယ် okay စမ်းကြည့်အောင် okay ဒါဆိုရင်
Okay ဂိမ်းလို့ပါဒါပြန်နောက်တစ်ခေါက်ပြန်စမ်းကြည့်မယ်Okay ဒီမှာလည်းအမှတ်တက်တယ်ပြီးတော့ပြန်စားလို့ရှိရင်0ရပြန်စား Okay ဒီလောက်ဆိုရင်တော့နားလည်မယ်ထင်ပါတယ်ဒီ program ကိုအရှေ့ကဂျီရိုရဲ့နဲ့ဂျီရိုရဲ့တွဲနဲ့ဂျီရိုကြီးဒီသဘောတရားချင်းအတူတူပဲအားလုံးအခုကဒါတော့ player 1 player နဲ့စမ်းကြည့်ရအောင်နော်1 player ဆိုတော့ဒီ battle တစ်ခုရဲပေါ့နော်2 player နဲ့ကိုယ့်ဘာသာကိုထပ်ပြီးတော့စမ်းကြည့်ကြပါအားလုံးကျေးဇူးတင်ပါတယ်